စေတသတ္တရှင်ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါလို့ရှေးစွာနှုတ်ဆက်ကြပါရစေ။ဒီနေ့အားလုံးရွှေရှင်ဝမ်းမြောက်ညီတက်ခြင်းနဲ့တူဘုရားသခင်ရဲ့ပို့ဆောင်တဲ့ကောင်းချီးမင်္ဂလာတွေကိုရည်တွယ်ချီးမွမ်းနိုင်ကြပါစေလို့လည်းဆုတောင်းဆန္ဒပြုကြပါရစေ။ဘုရားသခင်ကကျွန်တော်တို့အားလုံးပေါ်မှာတိတ်ပြီးတော့ကောင်းမြတ်တော်မူတဲ့ဘုရားဖြစ်ပါတယ်။ကျွန်တော်တို့ကလည်းယနေ့ထိတိုင်အောင်ဝေကာဆောင်ရှားတဲ့ဘုရားကျွန်တော်တို့ညီမတို့အားလုံးကိုသိချစ်တဲ့အတွက်ကြောင့်ကျွန်တော်ညီမတို့ကိုမျက်ချေမပြဆောင်ရှားတဲ့ ဖျားအဲ့ဒီဖျားတခင်ကိုယနေ့ကျွန်တော်ပြန်လည်ပြီးတော့ဝွေပြရတော့ခွင့်ကိုကိုွယ်ရတော့ခွင့်ယုံကြည်ခွင့်ရတဲ့ခါမှာကျွန်တော်ကဖျားရဲ့ရှေ့တော်မျက်မှောက်တော်မှာအမြဲတမ်းပဲတိုးဝင်ချစ်ကပ်ဖို့ရံအတွက်အယားရည်ကြည်ပါတယ်ဒီတော့ကြောင့်ဒီနေ့မှာတော့ရှေ့ချစ်တော်မိစေတို့ကိုပေးတွားခြင်းနဲ့တင်စကားကတော့ကဘာဘောမှာအစွန်းထက်စုံလက်လက်ဆိုရဲတင်စကားကိုပေးတွားมาဖြစ်ပါတယ်ကဘာဘောမှာအစွန်းထက်စုံလက်လက် ဒီနေ့ကဘာပေါ်မှာစွန်းထက်ဆုံးလက်နက်ကဘယ်နိုင်ငံမှာတီးထွင်သလဲကဘာကြီးပေါ်မှာစွန်းထက်ဆုံးလက်နက်ကိုပိုင်တဲ့နိုင်ငံကဘယ်နိုင်ငံဖြစ်နေသလဲဘယ်နေရာမှာရှိသလဲဒီနေ့ကျွန်တော်တို့ကတော့ရှိရင်စဉ်းစားမိပါလဲစဉ်းစားမိပါပဲဒီနေ့ကဘာပေါ်မှာစွန်းထက်ဆုံးလက်နက်ကိုပိုင်ဆိုင်တဲ့နိုင်ငံကအမေရိကန်နိုင်ငံလားဒါမှမဟုတ်လည်းရုရှားနိုင်ငံလားမြောက်ကိုရီးယားလားကျွန်တော်တို့ စင်သားမိမှာပဲတခါတရံမှာစည်ရေးပြတဲ့ခါမှာတို့ရဲ့အစွမ်းထက်ဆုံးလက်နက်တွေကိုထောက်ပြပြီးတော့ကဘာကိုညောင်ကြတယ်နော်ကဘာကိုညောင်ကြတယ်အားဒီအစွမ်းထက်ဆုံးလက်နက်ကဒီနေ့ကဘာသူကဘာသားတွေပေါ်မှာတို့ရှေ့ချစ်တုတ်ပြန်ဖို့ရန်အတွက်တီထွင်ထားတာမဟုတ်ဘူးနော်တီထွင်ထားတာမဟုတ်ဘူးအားဒီအစွမ်းထက်ဆုံးကဘာပေါ်မှာစိုးမိုးတဲ့ လက်နက်ကြီးတွေကဆိုရေအမှုမျိုးကစဒီလက်နက်တွေကဘာဖြစ်လဲကဘာသူ့ကဘာသားတွေကိုအမုံပွားဖို့ယံလိုတိုက်ခိုက်ဖို့အသေးတတ်ဖို့ယံအတွက်တီထွင်ထားကြတာဖြစ်ပါတယ်เนาะကဘာဘုံမှာတီထွင်ထားတဲ့အစွမ်းထက်ဆုံးလက်နက်တွေပိုင်းဆိုင်ထားတဲ့အကြိမ် in आरजी နိုင်ငံတွေကလေသူတို့ရဲ့လက်နက်တွေကိုຍາດတိုင်းထဲมาဆိုရေအလှပြပြီး တ rugada တို့ရှင်ကြည့်ရှုဖို့လေ့လာဖို့ရံအတွက်ထားရတာမဟုတ်ဘူးเนาะအဲဒီလက်နက်တွေကိုတီထွင်ရချင်းအเจ้าရင်းကအလှကြည့်ဖို့တီထွင်ထားတာမဟုတ်ဘူးအချိန်နဲ့အခါရေးခြုံလာတဲ့ခါမှာအသုံးပြုဖို့ဖြစ်ပါတယ်ဒီနေ့လူတွေတီထွင်ထားတဲ့ကဘာပေါ်မှာဆွမ်းထက်ဆုံးလက်နက်တွေကြောင့်လူသူမြောင်များစွာခါတို့ရှင်အသက်အိုးအိမ်တွေစုံရှင်ခဲကြရတယ်လူသူမြောင်များစွာဆိုတာတို့ရှင် සෝයන් ඨෛල မှု riline yin sain ja de. Dudummyaw mya sawar ka do shin teje pyesee ja de. Lubaw myaw mya sawar do shin dokkhita bwa ko yauk ja de. Lubaw myaw mya sawar do shin sait dukkha sait dokha re yin sain kae ja ya de. Eh arie thwan swantat song letnat de ko di ne chit daw maysay ko pyaw ma pyaw bu ma hoh bu. Kabaw ma swantat song daw letnat ka do shin lu tha dain twe e mya chin lu tha dain twe ngain da eh chin loose အတိုင်းအတွက်ပျော်ရွှင်ခြင်းကိုပင်းနိုင်တဲ့လက်နဲ့ဖြစ်ပါတယ်เนาะအဲဒီအစွန်းထက်ဆုံးလက်နဲ့ကချစ်တော်မိတ်ဆွေတင်းစီမှာရှိနိုင်တယ်တင်းပိုင်းဆိုင်တိုင်တယ်တင်းပိုင်းဆိုင်နိုင်တယ်အမေရိကန်မှာရှိတဲ့အစွန်းထက်ဆုံးလက်နဲ့ထက်တင်းဒီမှာရှိတဲ့အစွန်းထက်ဆုံးလက်နဲ့ကကဘာပေါ်မှာအမြင့်ဆုံးဖြစ်နေပြီ။သင်အဲဒီလက်နဲ့ကိုပိုင်းဆိုင်ထားပြီဆိုရင်တင်းဘဝတက်တာမှာ ဆုံညိုဆရာလည်းမရှိတော့ဘူးထိုင်းလန်ဆရာလည်းမရှိတော့ဘူးကြောင်းလန်ဆရာလည်းမရှိတော့ဘူးသိညာတက်တာတခြားလုံးပါအေးချမ်းနေချင်းချမ်းမှာဖြစ်ပါတယ်ချက်တော်မိတ်ဆွေတို့ဒီနေ့ကျွန်တော်တို့ရအသက်တာမှာဆိုလို့ရှိရင်ချက်တော်မိတ်ဆွေတို့ကိုပေးတော်ချင်တဲ့ကဗတ်အစွမ်းထက်ဆုံးလက်နဲ့ကတော့ချစ်ချင်းမေတ္တာဖြစ်ပါတယ်နော်ချစ်ချင်းမေတ္တာဖြစ်ပါတယ်ကမ္ဘာပေါ်မှာဆိုရှင် စေရရပြင်စင်ထားတဲ့လက်နက်တွေကကဘာပေါ်မှာစော့ထက်ဆုံးလက်နက်ဆိုတာလုံးဝပြောလို့မရပါဘူး။ဒီအရာတွေကမုံတရားအတွက်ဆွမ်းထက်တဲ့ຢာတွေဖြစ်ပါတယ်။ရံလုံးမုံပွားမှုရံအတွက်ဆွမ်းထက်တဲ့ຢာတွေဖြစ်တယ်။တယောက်နဲ့တယောက်မချင်းမချမ်းပြစ်မှုရံအတွက်သူတစ်ပါးကိုဒုက္ခပေးမှုရံအတွက်ဆွမ်းထက်တဲ့လက်နက်တွေဖြစ်ပါတယ်။ဒါပေမဲ့ချစ်ချင်းမေတ္တာကတော့တယောက်ပေါ်တယောက်ဒုက္ခပေးဖို့မဟုတ်ဘူး။တယောက်ကိုတယောက်ပေါ်မှာချင်နာဖို့ တနာဘူးင ्ञ ညာဘူးစာနာထောက်ထားတတ်ဘူးကောင်းတဲ့လက်နက်ဖြစ်ပါတယ်เนาะအဲ့ဒီချစ်ချင်းမေတ္တာဆိုတဲ့လက်နက်ကိုသင်ကကင်ဆောင်ထားမယ်ဆိုရင်သင်ရဲ့လက်နက်ကကဘာမှာအစွမ်းထက်ဆုံးသင်ကင်ဆောင်ထားတဲ့လက်နက်ကကဘာကြီးပေါ်မှာအစွမ်းထက်ဆုံးလက်နက်ဖြစ်တယ်လို့အတွက်ကြောင့်သင်နဲ့ပေါင်းဖက်တဲ့သူတွေသင်ရဲ့ညီနောင်မှရှိတဲ့လူတွေမိဆွေသင်္ခာရတဲ့ သိမ့်ရဲ့နိုင်ကံသိမ့်ရဲ့ရရွာသိမ့်ရဲ့မိသားစုအားလုံးကငြိမ်းချမ်းနေမှာဖြစ်ပါလေ။ချစ်တော်မိ쇠တို့။ဒါကြောင့်ဘုရားရှင်ကပြောတဲ့ဆိုတော့ရှင်ယောရှင်ယောဟန်အော်ရာစာပရမဆောင်အခန်းကြီး၃ငယ်7မှာဆိုလို့ရှိရင်ချစ်သားတို့ငါတို့ဒီစကားပြောကားများအာဖြင့်သာမချစ်ပဲစိတ်ပါကိုယ်ရောက်ဧကမ္မခြေချကုန်အံ။ချစ်ချင်းမေတ္တာရှင်ဘုရားသခင်က ဘာပြောလဲဆိုတော့ चित्ता တို့လောကမှာရှိတဲ့သူ့ရဲ့ตาသမီးတွေကိုမှားကြတာဖြစ်ပါတယ်เนาะကျွန်တော်တို့ကဆိုရှင်စကားပြော Gamma เนี่ยချစ်ဖို့မဟုတ်ဘူးတဲ့စိတ်ပါကိုရောက်စိတ်ရောကိုပါ चित ခင်ရင်းရင်းจွမ်းဝင်ဖို့ चित ခင်เน็ตแจบို့ဘုရားသခင်ကမှားကြတာဖြစ်ပါတယ်ဒီနေ့ဘုရားသခင်ကဆိုရှင်သူ့ရဲ့ទွန်တင်ချက်တွေသူ့ရဲ့လမ်းပြမှုတွေကឈ ின் ឈ ின் တယောက်နဲ့တယောက် ချစ်ကြဖို့တယောက်နဲ့တယောက်ဆိုရှင်၊ကုညီဖို့ဖေးမဖို့တယောက်နဲ့တယောက်၊ကရမဖို့တနာဖို့ငဲ့ညာဖို့ဖះယရှင်ကမှကြားရတာဖြစ်တယ်။ဒါပေမဲ့လူလုံးအကကြီးမှာဆိုရှင်ပေါက်ပွားနေတဲ့닛စင်သူကပေါက်ပွားလာတဲ့အရာတွေကတယောက်ကိုတယောက်မဆာနာတတ်ကြဘူး။တယောက်ကိုတယောက်နှိမ့်ကိုခြင်းကြတယ်တယောက်ကိုတယောက်ကြောခြင်းကြတယ်တယောက်ကိုတယောက်ဆိုရှင်တစ်ခါတည်းခက်ထချမ်းတမ်းတဲ့အရာတွေနဲ့ပြန်တော့ပြန်ခြင်းကြတယ်။ရံလိုမုန်းပွားခြင်းကဆိုရှင်ဒီနေ့တခြားတိုးပွားများပြားစေကြတယ်။ ပါကြောင့်လေအမုံတရားကိုအမြဲတမ်းပဲဖန်ထီးခဲ့တဲ့သာရမဏေကြောင့်ဖြစ်ပါတယ်သာရမဏကနောက်ဆုံးသောကာလရောက်လာပြီဘုရားရှင်ရေချုပ်ခရတော်မြတ်ကြီးကြွလာတော့မယ်ချစ်ချင်းမေတ္တာရဲ့အရှင်သခင်ကြွလာတော့မယ်အဲ့ဒီချစ်ချင်းမေတ္တာရဲ့အရှင်သခင်ကြွလာကနေလေသာရမဏကတော့ရှင်လူသားချစ်ချင်းတိယောက်ကိုတိယောက်မုံပွားလာအောင်မိသားစုမောင်နှမချစ်ချင်းပါဆိုချစ်တိယောက်ကိုတိယောက်ဆိုရှင် ရံလ so ုံးမှုတွေများပြားလာအောင်တဏ္ဍိုင်ကလည်းတဏ္ဍိုင်ကဆိုရှင်တယောက်ကိုတယောက်ကိုကိုရှင်ရံလုံးမုန်းပွားမှုတွေနဲ့ပြန်ပြီးတော့တိုက်ခိုက်လာကြအောင်ရံလုံးမုန်းပွားမှုတွေဖြစ်လာအောင်စာတန်ကလည်းနိငံစ조사နေပါတယ်။နော်နိငံစ조사နေတယ်။အဲ့ဒီခါမှာဆိုလို့ရှင်ဘုရားသခင်ကသူ့ရဲ့တားသမီးတွေကိုချစ်သားတို့သင်တို့ကတော့ဆိုရှင်တအုပ်ပေါ်တအုပ်ပေါ်မှာစကားပြောကြများနဲ့ချစ်တာမဟုတ်ဘဲနဲ့စိတ်ပါကိုရောက် ကားရတဲ့သူဘာပေါ်မှာချစ်ဖို့တဘာကိုငဲညာဖို့သူဘာပေါ်မှာတို့ရှင်အမြဲတမ်းပဲဖေးမှပြီးတော့ကိုညီဖို့စောက်ရှောက်ဖို့ရတဲ့ဘုရားသခင်ကသုံးတင်တာဖြစ်ပါတယ်ချက်တော်မိတ်ဆွေတို့ဒါကြောင့်ဘုရားသခင်ကတို့ရှင်အ धिक အစွမ်းထက်ဆုံးလက်နက်ကချက်ချင်းမေတ္တာပဲဖြစ်တယ်အဲ့ဒီချက်ချင်းမေတ္တာကိုယနေ့လူသားတိုင်းကတယောက်နဲ့တယောက်ချက်ကြမယ်ဆိုရင်တယောက်ကိုနဲ့တယောက်နှက်တဲ့ကြမယ်တယောက်နဲ့တယောက် came in ရမယ်တယောက်နဲ့တယောက်ဆိုရှင်စုံမဲ့ကြမယ်ဆိုရင်ဒီနေ့ကဘာကြီးကဘလောက်ငိမ့်ချမ်းမလဲဒီနေ့ကဘာကြီးကဘလောက်တာရနိုင်မလဲเนาะတို့ဘယ်မှာလဲနေ့စဉ်နဲ့တို့ကကျွန်တော်တို့ခန်းဆားနေရတဲ့ဒီလော့ကရန်တရားကြီးပေါ်မှာချက်တော့မိတ်ဆွေတို့ချက်တက်တဲ့အနေလုံးသားလေးတင်တော့မှာတို့ရှင်ရှိဖို့ရန်တွေ့ရန်ရည်ကြီးပါတယ်เนาะရန်ရည်ကြီးပါတယ် ရပါယားတဲ့ခင်ပါလို့ရှိရင်တုတ်တန်ကြံခိုင်း၁96အငဲကိုးပါမဟုတ်သူကျင်။မပြောတတ်လဲဆိုတော့သူတမအပြင်မသောအမှုကိုဝက်ထားတော့သူဒီမေတ္တာကိုပြုစုတဲ့ဤ။ကြားပြောတော့သူမူကမိတ်ဆွေတို့ကို껫ပြစေတဲ့ဤဆိုပြီးတော့ဖော်ပြထားပါတယ်။ချက်တော့မိတ်ဆွေတို့ဒီနေ့သင်တို့နေစင်တဲ့တွေ့အသက်ရှင်နေရတဲ့ခါမှာမိမိရာအတ္တအပိုင်းချလိုက်။သွာလာနေထိုင်ရင်းတဲ့ ကျွန်တော်တို့ကအချိန်ကုန်သွားမှာဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာရဲ့หนี้ကုန်ဆုံးသွားတဲ့หนี้မှာကျွန်တော်တို့ကဆိုရင်ဘာမှမလုပ်နိုင်တော့ဘူးဒါပေမဲ့သင်ရဲ့ဘဝတည်တာမှာဆိုရှေယခုလိုသက်ရှင်တဲ့အချိန်ကာလမှာဘုရားသခင်ရဲ့မေတ္တာကရုဏာတော်ကိုသင်ခံစားရပြီးတော့ဘုရားကိုတကယ်ယုံကြည်အားကိုးပြီးတော့ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာသခင်ယေရှုကပြောတယ်ဆိုတော့ငါသည်လမ်းခီဖြစ်တယ် ပြောကြခဲ့တယ <No? S 1> ်เนาะမာတီလန်ခေဖြစ်တဲ့ဆိုတော့ကျွန်တော်ညီမတို့ကဆိုရှင်ခရစ်တော်ညွန်ပြတဲ့တိုင်း light ရှောက်ပြီးတော့အသက်ရှင်ဖို <No? S 1> ့ရံအတွက်အရာကြီးကြီးပါတယ်ဘုရားသခင်ကကျွန်တော်ညီမတို့ကိုဘယ်လိုဖြစ်စေချင်တာလဲဘယ်လိုအလိုတော်ရှိလဲဆိုတာကိုယနေ့ကျွန်တော်တို့ကအသက်တာမှာတို့ရှင်သိရှိပြီးတော့ဘုရားသခင်ကလို့ရှင်ကျွန်တော်ညီမတို့ကိုချစ်ခြင်းမေတ္တာအပြင်လမ်းပြတော်မူတော်ဖျာဖြစ်တယ်เนาะချစ်ခြင်းမေတ္တာကအမြတ်ဆုံးသောအရာဖြစ်ပါတယ် အဲ့ဒီချစ်ခြင်းမေတ္တာအမြဆုံးသောຢါကိုကျွန်တော်တို့အားလုံးကတို့ရှင်ရရှိထားတဲ့ခါမှာချစ်ခြင်းမေတ္တာရှင်ကိုကျွန်တော်တို့ကာလို့ရှင်ကိုယ်ွယ်ခွင်ရရတယ်ယုံချီခွင်ရရတယ်ဖရာရဲ့ตาဖြစ်ရတော့ခွင်ကိုရထားတဲ့ခါမှာယနေ့ဖရာသခင်ရဲ့စံရတိုင်းကျွန်တော်တို့ကာလို့ရှင်တဥပ္ပေါ်တဥပ္ပေါ်မှာချစ်ခြင်းမေတ္တာရှိဖို့တဥပ္ပေါ်တဥပ္ပေါ်မှာငဲ့ညာဖို့ကျွန်တော်တို့ကိုဖရာသခင်ကဖိတ်ခေါ်နေပါလေအဲ့ရောက်ချစ်တော်မိတ်ဆွေတို့ချစ်တော်တဲ့ရှင်ယေရှုကလို့ရှင် တဲ့ကိုလာဖို့ရံအတွက်ခေါ်နေပါတယ်။ဘာလို့ဘုခေါ်ရလဲ။သင်းရဲ့အသက်တာမှာဆိုရှင်လုံချုံမှုပေးဖို့ရအတွက်ခရစ်တော်ယေရှုကခေါ်နေပါတယ်။ခြေတော်တဲ့ခြေပြတ်ယေရှုကဆိုရှင်သင်းအတွက်အသက်ဆုံးခဲ့ပါတယ်။ဘာဖြစ်လို့ခရစ်တော်ယေရှုကဆိုရှင်သင်းအတွက်အသက်ဆုံးရတာလဲ။ခြေတော်မိဆွေသင်းကိုအဆုံးတိုင်အောင်ချစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။သင်းကိုအဆုံးတိုင်အောင်မေတ္တာထားတဲ့အတွက်ကြောင့်ဖြစ်ပါတယ်။ တော့ဘုရားရဲ့မေတ္တာတို့ကဒီလောက်ထိကြီးမြတ်လာတဲ့မေတ္တာရှင်ကိုကျွန်တော်တို့ဆိုရှင်ယုံကြည်ကိုးစားခွင့်ရနေတဲ့ခါမှာမေတ္တာရှင်ဘုရားသခင်ရဲ့ညွန်ချချက်တိုင်ဒီနေ့ကျွန်တော်တို့အားလုံးကတအုပ်ပေါ်တအုပ်ချစ်ချစ်မေတ္တာကိုပြန်လည်တုပ်ပြခြင်းအားဖြင့်ကျွန်တော်တို့ရဲ့အသက်တာမှာပျော်ရွှင်သောမိသားစုလေးတွေပျော်ရွှင်တဲ့အတိုင်းဝိုင်းလေးတွေတာယာတဲ့အတိုင်းဝိုင်းလေးတွေဖြစ်ပြီးတော့အမြဲတမ်းညီတက်ချမ်းသာရရှိပြီးတော့စိုးရင်ထိတ်လန့်ပူပန်ကြရမှရှိတဲ့ ကျွန်တော်တို့ရဲ့ကဘာတီလေးကိုအရာအစီတိုင်းရဲ့နှလုံးသားထဲမှာလို့ရှိခြေခြေမြတ်တာပွားများခြင်းအပြင်တိောက်နိုင်ကြပါစေလို့အပေးတိုက်တုံးနဲ့နေကုန်ချုပ်ပါတယ်ခြေတော်မိတ်ဆွေများအားလုံးပေါ်ဘုရားကောင်းကြီးချပေးပါစေခေတ္တခဏဆုတောင်းကြပါစို့အထက်ကောင်းနေပုံ၌တရှိမထောထွားရှင်ပါဗျာကိုရောကိုကျေးဇူးတင်ပါတယ်ဒီနေ့မှတို့ရှိရင်အားများလို့ဒီကဘာပေါ်မှာအစွမ်းထက်ဆုံးလက်နဲ့အကြောင်းကိုကြနာကြရပါပါတယ်ဘောတော်ပြသည်ခြေခြေမြတ်တာပိုင်ရှင်ဖြစ်ပါတယ် မေတ္တာပန်းရှင်ယေရှုခရစ်တော်ရဲ့နှုတ်ချမ်းကြဲ့တိုင်းဒီနေ့သားသမီးတို့ဒီအချင်းချင်းတို့ကိုတယောက်ပေါ်တယောက်ချစ်မေတ္တာထားပြီးတော့ဂုဏ်ညိနိုင်ဖို့ဖေးမနိုင်ဖို့အမြဲတမ်းမဲ့သူတစ်ပါးပေါ်၌မေတ္တာထားပြီးတော့စောက်ရှောက်နိုင်ဖို့ကွဲကွာနိုင်ဖို့တဦးနဲ့တူဦးပေါ်မှာလို့ရှိရင်မေတ္တာကရုဏာထားရှိခြင်းအပြင်ဘုရောပေးတဲ့ကုရှင်ထာမလာတဲ့ထာဝရညီတချင်းကိုခံစားရပြီးတော့အေးချမ်းသာယာသောမိသားစုလေးတွေအေးချမ်းသာယာတဲ့ရည်ရွယ်ရည်နိုင်ငံလေးဖြစ်ဖို့ရတဲ့ ဩရှင်ပြပါဗျာတာမရိုရဲ့တက်တာမှာမေတ္တာပွားများနိုင်ဖို့မှာစာပါဒီနေ့ဒီလောကကဘာကြီးမှာဖြစ်ပြနေတဲ့အရာတွေရှားတဲ့မှာတာမရိုဒီကြုံတွေ့နေရတဲ့အခိုက်အတန့်တွေရှားတဲ့မှာရှင်ဆိုင်နေရပေမဲ့ဩရှင်ပြတာမရိုဒီအမြဲတမ်းဩရှင်ပြရဲ့ဒါပြရတော့ခွင့်ကိုရနေတဲ့ခါမှာမိမိတို့ရဲ့အသက်တာမှာချစ်ခြင်းမေတ္တာအားဖြင့်အသက်တာကိုတည်ဆောက်ကြပြီးတော့အေးချမ်းသာယာတော့ငြိမ်းတခြင်းခွင့်ကိုရရှိပြီးတကားလားရွှင်ဝမ်းမြောက်ပြီးတကားလားတာမရိုရဲ့အသက်တာအားဖြင့်ဒီနေ့ လူသားအားလုံးကိုဖေးမနိုင်ဖို့ကူညီနိုင်ဖို့ရန်အတွက်ကိုရှင်ဖာပြသည်ဆက်လက်၍ကာကွယ်ဆောက်ရှောက်ကောင်းချီးပေးမတော်မီအကြောင်းမျက်တော်မလို့သားရေရှုရဲ့နာမတော်ကိုမြှုပ်ပြီးဆုတောင်းပါရဖာပြအာမင်